အားလုံးမင်္ဂလာပါခင်ဗျာမြန်မာ audio book spine set youtube channel နဲ့ပြန်လည်ကြိုတွေ့ပါတယ်ကျွန်တော်ဒီတစ်ခေါက်ဖတ်ပြပြန်ဆက်ပေးမယ်ဝတ္ထုတော်လေးကတော့ဆရာမင်းလူရဲ့လမ်းဖြတ်ကူသောဝတ္ထုတော်များစာအုပ်ထဲကစက်တန်ပုံမြင်ဆိုတဲ့ဝတ္ထုတော်လေးပဲဖြစ်ပါတယ်ကျွန်တော်ဒီဝတ္ထုတော်လေးကိုမဖတ်ပြခင်မှာကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်ပေးခဲ့ဖို့တောင်းဆိုပါတယ်ခင်ဗျာစက်တန်ပုံမြင်ဘတ်စကာစပီယာကလက်ကြားထဲတွင်အလျားလိုက်ခောက်ပြီးညှက်ထားသောမွေးစက်ကူများထဲမှစက်တန်၄ရွက်ကိုဆွဲထုတ်ပြီးငါစက်တန်ပေးတာဘာသူလဲဟုမေးသည်ဒီမှဒီမှလူတွေကြားထဲကလက်တစ်ဖက်ရှိုးထွက်လာသည်စပယာကဖြန့်ထားသောလက်ထဲသို့စက်တန်ကိုထည့်ပေးသည်လက်ကိုဆုပ်၍ပြန်ယူသွား၏ဘတ်စကာသည်တာမွေကြောင်မြောင်မအူကုန်ပိန်ပြူစသဖြင့်ကြောဖြတ်မောင်းနှင်လာသည်လမ်း၃၀အမှတ်တိုင်းမှာရက်သောအခါလူတော်တော်များများဆင်းသည်စည်ရင်မာလေးသည်ဘတ်စကာပေါ်မှဆင်းပြီးနောက်ခါဘော်ကိုတွန့်လိုက်တနေသောအင်ကြီးအောင်နာစားကိုဆွဲဆန်းလိုက်သည်ထို့နောက်လမ်းကိုဖြတ်ကူးသည်ကန္နာလမ်းဘက်မှလှည့်ပြီးရုံးအပေါ်ထပ်သို့တက်လာသည်အခန်းထဲဝင်သည်ဇဝဲပေါ်ချင်းနှောင်းချကလထိုင်ဆွဲပြီးထိုင်သည်ထို့နောက်ချင်းနှောင်းကိုပေါင်ပေါ်တင်လိုက်ပြန်သည်အလျားလိုက်ခောက်ပြီးထပ်ထားသောစက်တန်လေးရွက်ကိုနှိုက်ယူလိုက်သည်တရက်စီဖြန့်ပြီးထပ်သည်တတိယမြောက်စက်တန်အလဲတွင်လက်ကတုံငနဲ့ဖြစ်သွားသည်စက်တန်အလဲတဲ့တဲကထပ်ပိုင်းဆုပ်ပြဲနေသည်ကိုစက်ကူဖြင့်ပြန်ကပ်ထားခြင်းဖြစ်သည်သူ့မျက်နှာကနည်းနည်းဥသွားသည်ဒီတော့မှနှကန်းထောင်ဆောင်ကလေးတွန့်ယုံပြုံးလိုက်ပစံအိတ်ဖွင့်၍စက်တန်အကောင်းဆုံး၃ရွက်ကိုထည့်သည်ငါးစက်တန်တစ်ရွက်ပြန်ထုတ်သည်သောတော့ကစက်တန်ဆုပ်ကိုပါယူပြီးခလန်းလန်းရှိစည်ရဲ့ကြီးစပွဲသို့သွားသည်စက်ပြဘုံငွေတွန့်လို့ရပြီလားစည်ရဲ့ကြီးကဖိုင်နွဲလေးကိုလှန်လို့နေရမှမော့ကြည့်ပြီးရပြီလေ၃ပိုင်းအတွက်၆ချက်သွင်းရမယ်စည်ရဲ့မလေးကငွေ၆ချက်လှမ်းပေးသည်စည်ရဲ့ကြီးကစက်တန်အစုပ်ကိုမြင်သွား၏အာဗျာခမရတို့ကလည်းအစုပ်ပြဲမှန်တယ်များဒီမားကြီးလာပေးနေတာပဲဘိုးကြလုံးငွေသင်းတဲ့အခါခဏခဏစကားများရတယ်ကြပါရဲဟိုကလည်းဗန်သွင်းရမှာဗျာစည်ရဲ့မလေးကပြောပြောဆိုဆိုလှည့်ထွက်သွား၏ထိုအချိန်မှာပင်တက်တာလက်ဖက်ရည်ဆိုင်မှဇပွဲတစ်ခုလေးရောက်လာသည်ကိုကြီးစိတ်ဖို့တော့လဲပြပါအောင်စက်တန်ကြီးပဲရရင်ပိုကောင်းတယ်သိရတာပေါ့ကွာစီရဲကြီးကစက်တန်အရွက်စိတ်ရေတွက်ပြီးပေးလိုက်သည်ရုံးကြီးကကောင်တာပေါ်သို့ဆယ်တန်တရက်တင်လိုက်ပြီးတစ်ဖက်နှစ်ခွက်ဟေ့ပြောလိုက်သည်ကောင်တာထိုင်သူကတုံကင်များနှစ်ပြားအရင်ပေးလိုက်သည်ထို့နောက်အကျွေပြား20စက်တန်3ရွက်နဲ့5စက်တန်တရက်ပြန်ဟန်သည်ရုံးကြီးကပြန်ဟန်ငွေကိုယူ၍တစ်ဖက်ရေဖြော်သည့်နေရာသို့ထွက်လာပြီးမှပြန်လှည့်ကာအဲကောင်စက်တန်တရွက်ပြန်လဲပေးကွာအစုပ်ကြီးစက်တန်ကဒါပဲရှိလို့ပါခုနရုံးမောင်ကတော့အန်လာတာစိတ်ဖိုးကဒါနောက်ဆုံးကြံတာပဲတုံးလို့ရပါလေဆရာရဲ့ဟာရမှမထင်ဘူးကွာစုပ်တဲ့ပြန်နွမ်းလဲနွမ်းနေသေးတယ်လွယ်ပါလေဆရာရဲ့နောက်နေ့လည်းလက်ဖက်တောင်းမှာပဲအဲ့တော့ပြန်ပေးပေါ့ရတာမုံဆိုင်ရှိရှိ၃ဘိန်း၄ဘိန်းဂိတ်တွင်လူတွေပုံနေသည်မောင်စပြူလာတော့အချိန်တွင်လူကပိုကြလာ၏ကားကအဝင်နှဲနေသည်။သုံးမင်းတစည်းဝင်လာသည်။နောက်ဘက်မှတွေ့ပြီးလိုက်လာသောကောင်လေးကတာမွေတာမွေဟုဟောသည်။လူတစုံပြုံပြီးတိုးတက်သည်။ရုံးကြီးသည်အဆုံဆုံးတနေရာကိုရလိုက်၏။ကြောင်မြောင်တီတာလမ်းထိပ်တွင်သူဆင်းသည်။ပါမောင်သမားကိုစက်တန်တရွက်ပေးပြီးခြာကနေလှည့်ထွက်လာ၏။ခတ်တုတ်တုတ်လျှောက်သွားသည်။မိန်းကလေးကသုံးမင်းကားကိုလှန့်တားသည်။ကားရက်ပေး၏။မိန်းကလေးကမေးသည်။စိတ်ညှို့စိတ်သွားခြင်းလို့ရပါတယ်ချစ်ချက်တော်ပေးပေါ့များတာပေါ့တိတ်မှမဝေးတာငါချက်ပဲကားဆရာကခေါင်းခါပြီးငါချက်တော်မရဘူးပိုပြောတာမဟုတ်ပါဘူးတမနာလုံးကားပြန်နေရလို့ဩနာကတော်မရသေးပါဘူးဗျာနောက်ဆုံး6ချက်နဲ့ဈေးတက်သွားသည်စိန်ညွန်ဈေးတို့ရအောင်10မိနစ်တော်မမောင်းရဈေးရှိတွင်ကားရက်သည်မိန်းကလေးကငါချက်တဲ့2ရွက်ပေးသည်ကားဆရာကချက်တယ်မပါဘူးလားမိန်းကလေးကခေါင်းခါပြသည်ကားဆရာသည်ငါချက်တန်2ရွက်ယူပြီးချက်တန်4ရွက်ပြန်ဟန်သည်မိန်းကလေးကချက်တန်4ရွက်ကိုရေးတွက်ကြည့်နေရမှာဟမ်အာမေတိတ်ပြုတ်လိုက်ပြီးဒီမှာဟိုးဟိုးခုလှမ်းအော်သည်လုံမင်းကားကမောင်းထွက်သွားပြီဖြစ်၏အလားကုန်းဆန်းရှင်မြို့သူမကြီးသည်ဆန်ရှင်မှလာရတော့မိန်းကလေးကိုဘာရှာတယ်လဲညီမဟုစီးကြိုလိုက်သည်မိန်းကလေးကမစ္စုံကောင်းချော်ရဲ့ရှိလားရှိတယ်ညီမဘယ်လောက်လဲ12ချက်ပါဟမ်ဈေးရလည်းများလိုက်တာအများပါဘူးကွယ်ပစ္စည်းမှဈေးမှန်ပါပဲဒီတစ်ခါဝယ်တော့က6ချက်ပဲပေးရတယ်အခုမရတော့လို့ပါညီမရေ
ကောက်တာတောင်၁၁ခွဲပေးရပါတယ်အမတို့ငားမှုစားရတာပါ၁၀အတိပဲထားလိုက်ပေါ့မရလို့ပါတခြားဆိုင်တွေလည်းမေးကြည့်ပါထားလိုက်ပါ၁၀ပဲကဲ၁၁နဲ့ယူသွားဟုတ်လားနောက်လည်းဒီမှာဝယ်ပြတ်သွားအောင်ငားမှုရှုံးခံပြီးပေးလိုက်မယ်ရှုပ်ကိစ်ထဲမှာခေါင်းချော်ရည်တပလင်းထုတ်ပေးသည်မိန်းကလေးကလှမ်းယူပြီးကျွတ်ကျွတ်အိတ်ထဲသို့ထည့်လိုက်သည်ထို့နောက်ပတ်စံအိတ်ကလေးထဲမှာငားချက်တန်ညွက်ကိုအရင်ထုတ်ပေးသည်ပြီးမှချက်တန်တစ်ယောက်ကိုခောက်လျက်သာပေးလိုက်အိမ်မကြီးတယောက်ခမင်းကြိုင်ထဲထားသောပလတ်စတစ်အစွဲချင်းကိုကင်လျက်ထုံနဲ့ထုံနဲ့ချောက်လာသည်ဆိုင်ရှိမှလာရက်သည်စွဲချင်းကိုဆိုင်မော်တင်ပြီးနှစ်ဖူးမှတီးနေသောချွေးသီးများကိုလက်ဖြင့်တတ်ချလိုက်သည်ဆိုင်ရှိမျိုးသမီးကနောက်ချလာသည်လားဟုပြောလိုက်သည်မိမကြီးကဟုတ်ကဲ့ဟုတ်ကဲ့ဟိုတန်းဖြစ်နေလို့ဘာလဲလမ်းလျှောက်လာရလို့လားကားကလည်းကြက်တာနဲ့နောက်နေ့တော့စောစောလာဖို့နော်ဟုတ်ကဲ့ဆိုင်ရှိမျိုးသမီးကအစံတက်တာတည်းရှိငွေဆက်ကူများတည်းမှာတက်တန်တရွက်ကိုယူလိုက်ပြီးလေးကောက်ခောက်ပြီးမိမကြီးလက်ထက်သို့ထိုးထည့်ပေးလိုက်သည်မိမကြီးကတက်တန်ကိုချစ်ချစ်ပေါအောင်စုပ်ပြီးထော့နဲ့ထော့နဲ့ပြန်ပြန်ထွက်သွားသည်မိမကြီးသည်စိန်ညွန်စင်းမှမြေနီကုန်းအထိလမ်းလျှောက်ပြန်လာသည်လမ်းထိပ်ကွင်းရဆိုင်ကိုဝင်သည်ကြားပြန်မကောက်ဆေးဘောလေးတစ်လိမ့်နဲ့မရမ်းများတထုတ်ယူသည်တက်တန်ကိုလှမ်းပေးလိုက်ဆိုင်ကကောင်းလေးချက်တံကိုဖြန့်ကြည့်ပြီးအတော်ကြီးချက်တံပြန်လဲပေးပါဟုတ်။ဟဲ့ဘာဖြစ်လို့လဲ။ဒီမှာမတွေ့ဘူးလားထပ်ပိုင်းပြန်နေလို့စက်ကူနဲ့ပြန်ကတ်ထားတာ။ဘေးဟုတ်လား။အမေကြီးလည်းမျက်စိကမွဲတော့သိရှာမကြည့်မိဘူး။ဟိုအဲ့ဒီပတ်စံကတုံးလို့မရဘူးလား။ပြန်ရတဲ့အခါကျတော့ဘသူမှမလိုချင်ဘူးဗျာ။ပြီးတော့အမေကလည်းပြန်လာရင်စူးနေမှာ။အေးအေးဒါဆိုလဲပြန်ပေး။မိမကြီးကချက်တံကိုပြန်ယူလိုက်သည်။ပြီးတော့ချွေးကန်အင်ဂျင်တက်သို့နှိုက်ဆန်ပြီးထုတ်လိုက်ရ။မက်ဆေ့တစ်စိတ်ပါလာ၏။စလေမဝဲတော့ပဲအချင်တို့သာယူခဲ့သည်အမေကြီးမယမ်းများပါလာဟုကလေးမလေးကမေးမိမကြီးကမယမ်းရွာထုတ်ကိုလှမ်းပေးလိုက်ပြီးနောက်ပပစ်ကလေးဘေးတွင်ပူဆန်းဒီဆန်းလုံနေသည်ဟဲ့အမေကြီးစလေတူလေးထားခဲ့တာမတွေ့မိဘူးလားဒီမလေးအမေကြီးရဲ့ကလေးမလေးကပြျက်လျှောက်ပေါ်ကစလေတူကိုယူပေးရင်အမေကြီးစလေကပြန်စီကနာကန်နေအစ်စ်မဝဲခဲ့ဘူးလားဝဲမလို့ပဲကွယ်ပဆန်ကစုံနေလို့တဲ့တုံးလို့မရတာနဲ့မဝဲခဲ့ရဘူးသေးတဲ့ကပြလိုက်တဲ့ပတ်စံလိုက်အေးပေါ့ဒါဆိုအကောင်းနဲ့ပြန်လဲခိုင်းပေါ့အမေကြီးကမျက်စိမွဲတော့မမြင်မိဘူးပြန်လဲခိုင်းအောင်လည်းမဖြစ်ပါဘူးတော့ကြစိတ်ဆိုးပြီးနောက်မခိုင်းမဲ့နေပါဦးမယ်အဲ့ဒီပတ်စံပြပါမိမကြီးကချွေးကန်အင်ကြီးတဲ့ကချက်တန်ကိုထုတ်ပြသည်ကလေးမလေးကယူကြည့်ပြီဟာဟုတ်ပြီဟိုဘလန်းထဲကဆိုင်မှာစစ်လိသွားဝယ်ရမယ်အဲ့ဒီဆိုင်ကဖွားကြီးကမျက်စိတိတ်မကောင်းဘူးမေးရဲ့အဲ့မလောက်ကောင်းဘူးအမေကြီးတောင်ဒီပတ်စံကိုရတော့တော်တော်စီမံချမ်းသာဖြစ်သွားရသေးတယ်။သူများရဲ့လက်ထက်ရောက်သွားရင်လည်းဒီလိုပဲခံစားရမှာပေါ့။ဒါဆိုရင်လုံးလုံးမေးကြီး။ရှင်စောဘုရားကအလူကံမုံနဲ့ထက်လိုက်မကောင်းဘူးလား။မိမကြီးကခေါင်းကိုတွင်တွင်ခါသည်။မလုပ်ပါနဲ့ကွယ်။ဘုဘွားကလူရမ်းတာမစင်ကျင်ခဲ့လို့ဒီဘွားမှာဒုက္ခိတတပိုင်းလာဖြစ်နေတာ။နောက်ဘွားကိုဆက်ပါနေပါအောင်မယ်။လူတယ်ဆိုတာတတ်တတ်ချင်းချင်းစိတ်ထားမှာကွယ်။ဒီပတ်စံကိုမတုံ့မထားလိုက်တာအကောင်းဆုံးပါပဲလေ။မိမကြီးသည်တက်တန်စုပ်ကလေးကိုကိုပြပေါ်မှာခင်ထားတော့ဖျားအောက်သူအသာအရာထိုးထည့်လိုက်လေစပယ်ဖြူဖေဖော်ဝါရီ1985ဒီဝေထူထူလေးကိုနားဆင်ပေးကြတဲ့မိတ်ဆွေလေးအားလုံးစိတ်ချမ်းသာကိုကြမ်းမှရှိကြပါသည်ခင်ဗျာ